哎，给啥么事？娘领在几几台？娘领在几路线？太阳来几嘞？大米呀，都吃奶没？都煮干奶没？六天没有？都吃大米嘞？都学呀？都干么事？哎，这都怎么都先来嘞？啊，都不话来，一家没么吃嘛？မြိုင်းချင်းနဲ့အားရပါတယ်ဘာလို့လဲဆိုတော့အမဝိထုဒီဝိထုကရေးပြီးတိတ်ဝိထုဖြစ်နေထွက်လာပြီးတော့တိတ်မကြခင်အချိန်ကလေးကဆက်ပြီးတော့ဟိုအမကိုယ်တိုင်လည်းရုပ်ရှင်ကားဖြစ်နေကြည့်ခြင်းနဲ့အမဆပ်ပရိသတ်ကလည်းရုပ်ရှင်ကားဖြစ်နေမြင်ခြင်းနဲ့ဒါရိုက်တာတော်တော်များများလည်းရိုက်ချင်ခဲ့တယ်မင်းသမီးတော်တော်များများလည်းတယောက်ဆောင်ခြင်းခဲ့တယ်ဆိုတော့ဇလန်းလေးပေါ့နော်အဲ့ဒါလေးအခုတကယ်တမ်းရိုက်ဖြစ်ပြီးသွားပြီဆိုတဲ့အချိန်မှာအဲရိုက်ဖြစ်သွားတာကိုလည်းတစ်ချိန်နဲ့တယ်ပေါ့နော်နောက်တစ်ခုကဟိုထွက်လာတဲ့အခါမှာဒီကအမျိုးအစားကအိမ်အောင်ရေးဒရာမာရှားတယ်လေဟိုမြန်မာရုပ်ရှင်ကားထဲမှာအဲ့လိုရုပ်ရှင်မျိုးကအမှန်ရှားတယ်ဟာတာဖြစ်ချင်းဖြစ်သူတို့နည်းနည်း fancy ဟိုဟာလေးတွေ fancy drama လေးတွေတော့ပေါ့နော်ဒီဟာက fancy တခုမှမပါဘူးဟိုနည်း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 နဲ့ဟိုကြည့်ရတဲ့တကယ်အိမ်အောင်ရေးဒရာမာဇာကားကြီးပေါ့နော်အဲ့လိုဇာကားမျိုးဒီရှားတဲ့အတွက်မရှိတလောက်ရှားတယ်အဲ့ခါကျတော့နည်းနည်းစိုးရိမ်မှုရှိရပေါ့နော်အမအဲ့တော့လူတွေဘလို့လည်းကြည့်ပြီးတဲ့အခါမှာဟိုသဘောကျအောင်လားကြိုက်ပါမလားအမလည်းစိုးရိမ်တယ်ဒါပေမဲ့အခုကြည့်ပြီးသွားတဲ့အခါမှာအမကိုယ်တိုင်လည်းချိန်နဲ့တယ်ကြည့်တဲ့ပရိသတ်လည်းချိန်နဲ့တယ်ဖြစ်လိမ့်မယ်အမရုပ်ရှင်ကြည့်လို့ရှိရင်နောက်ကလက်ခုပ်တည့်ရဲ့ဆိုတာမျိုးကရှားတယ်လေနော်တိုးဆောင်ချက်တစ်ချက်ထွက်လာလိုက်လို့ရှိရင်ဒါဟိုလက်ခုပ်တွေဝိုင်းတီးကြတယ်ဆိုတဲ့ဟာမျိုးဒီအမတန်ဟိုအမကြုံရခဲ့ပါတယ်အဲ့တော့အခုဒါမျိုးလေးတွေကြုံရတယ်ဆိုတော့ဝမ်းသာတယ်ဟိုပရိသတ်လည်းကြည့်လိုက်တဲ့အခုဒီဒီလေးကြည့်တဲ့တွေလည်းကြိုက်တယ်လို့အမယုံကြည်တယ်လေအဲ့တော့အမဝမ်းသာပါတယ်ဟုတ်မလို့ရမယ်ဒီဘက်နောက်ပိုင်းမှာတော့ပေါ့တော့မလို့ရမယ်မြင်ရခဲ့ဒရမာတိုင်းအမျိုးသားပါဘီရဲ့ခါကြတော့တော့သူတို့အနေနဲ့ပတ်သက်ပြီးအချိန်ပေးကြည့်လို့တန်တဲ့ဇာကားတွေကားတော့ဒီပါဘူးဘယ်လိုလဲသူတို့ရိုက်တယ်လို့ကူးကြတယ်လို့တော့မဟုတ်ပါဘူးရေးကြဇာလမ်းမှာဇာကောင်နေတဲ့လိုက်ဖက်မှုရှိတာရှိတာပေါ့နော်ဟိုအရင်တော့သူတို့ရိုက်တဲ့ကားကြီးကလည်းအများကြီးလေဖြစ်တယ်လို့ပေါ့လေပြက်ကတော့ဦးဝဲအနေနဲ့ဒါကလေးမွေးမှာပထမဆုံးပြိုင်တဲ့ကားဆိုတော့ပေါ့နော်သူ့အနေနဲ့ဒီကဲကိုစိတ်ကူးလဲကြည့်တယ်ပြက်ကတော့တော့သူ့ပေးသက်ကိုပြန်ပြီးတို့ပြနေတဲ့ခိုင်တဲ့ရိုက်ကြည့်တယ်တို့ကားပေးတာယူတာဆာခွေးတော်တာပေါ်နဲ့နေနေရဒါဆိုမိသားစုနဲ့ပတ်စံရှာရဲလို့ရှင်လို့ထောင်ခွင့်ဖို့လူဘောင်းပါလေနဲ့နဲ့မင်္ဂလာလက်ဖွဲ့ဝေကိုဝေစုညာဆွဲလဲဝါမာတင်တို့တမျိုးလုံးအထင်မကြီးတော့ဒီကောင်မှဒီချက်ပေါ်ပြီးပြင်စည်းတာနဲ့နောက်မိမအထက်ယူပြလိုက်နဲ့အဲ့တော့စဉ်းစားပြန်ဒီနဲ့မှာမရှင်းစပ်တော့အာကျွန်တော်ဇေယျကတော့ဝိထုထဲမှာတော့ကျွန်တော်နာမည်ကမမောင်ကြီးပေါ့နော်အဲဒီကားကမှာတော့တီဟနိုင်ပေါ့အာတီဟနိုင်ဆိုဇေယျပါပဲ तू ကအဲ့လိုပေါ့အဖေတွေအမေတွေကနေပြီးတော့အလိုလိုက်ချင်းကိုခံထားရတဲ့အဲစေချောင်းသားတစ်ယောက်ပေါ့အဲ့တော့မိသားစုတွေအကုန်လုံးကဝိုင်းပြီးအလိုလိုက်ထားတဲ့အခါကျတော့အာကိုယ်ပိုင်စဉ်းစားနိုင်တဲ့သုံးဖြတ်နိုင်တဲ့အဲစင်ကြုံတရားနည်းနည်းနည်းတဲ့စေချောင်းသားတစ်ယောက်ပေါ့နော်အဲ့လိုပုံစံမျိုးကျွန်တော်ပြောဆောင်ထားပါတယ်ဟုတ်ကဲ့တော့အဲဒီထဲမှာလရိတ်ဝေးပေါ့နော်သူကတော့ဒီငငယ်လေးတွေကဒီအမေကနေပြီးတော့အဖေကိုတတ်လိုက်တဲ့တော့အမေကိုနာကြည့်နေတယ်ဒီကလေးဘွားတွေကနာကြည့်ရဲ့တခါဒီအမေမရှိတဲ့နောက်ပိုင်းမှာတော့ဒီကိုကိုဆက်နှစ်သမီးတွေကကိုပစံကိုဂိုင်ပြီးတော့တုံးခဲ့တယ်နောက်ပြီးကြည့်တော့လည်းကိုစီဘကိုရှာပြီးတော့ကိုကကိုကိုဘကိုရက်တည်ခဲ့တယ်ကိုကကိုယုံကြည်မှုရှိတဲ့မိန်းမတယောက်ဟုတ်ကာကာရိုက်တော့ဒီဇောင်းဝင်ကန်ဟိုနေရိုက်တဲ့ခါမှလည်းပေါ့နော်ဟိုတောင်းတဲ့တောင်အဲ့လိုမရိုက်ခင်မှတွေကပေါ့ဒီလိုတိုင်မင်နေဆွေးနွေးရတာလေးကတော့ဘလိုလေးတွေလောက်ကြမယ်ပေါ့နော်အဲ့လိုမျိုးလေးတွေကတိုင်မင်ပြီးတော့လုတ်ဖြစ်ပါရိုက်ဖြစ်ပါဟာကျွန်တော်တို့အကောင်းဆုံးပြောင်းချိုးစားထားပါတယ်ကိုပိုင်းလည်းအရန်ကိုတော်ပါတယ်ဒီကားမှာအာဟိုကိုပိုင်းလည်းတော်တော်လေးကိုချိုးစားအားထုတ်ထားတယ်ဒါပေမဲ့ကစား editing ရိုက်ချက်စသဖြင့်ပေါ့နော်ဇလန်းရဲ့တန်ဖိုးကစအကုန်လုံးပေါ့အရန်ကိုကိုပိုင်းတော်ပါတယ်ဒါကြောင့်ပေါ့ဟိုပြင်းတဲ့အပိကပါဘုရားဖိတ်ခေါ်ကြပါလေနင်းငင်းနေလေ
တင်ရတင်းနဲ့ပြတ်ဆက်တာအောက်ကြသာသစ္စာမရှိတဲ့အကောင်ရဲ့ဘာဒီရနေပြီးတော့အောက်တဲချတဲ့စိတ်ကအောက်တဲချတဲ့စရိုက်အောက်တဲချတဲ့ဇာတိကတွေပဲမိရှာရတန်ရတန်ရပေါ်ပါ